ဒီဘက်ကဘာမှအစ်စ်တက်ဆုံးသူကဒသပီးရင်မန်ယူဖန်တွေပဲဖြစ်မှာပါမန်ယူသိန်းကဒီလောက်တရာဒီလုံအမျိုးမျိုးစိတ်ဒုက္ခတွေပေးခဲ့ကြပြီပဲအစ်စ်ဦးလိုမျိုးပရိသတ်တွေကတန်းတန်းဆွဲဖြစ်နေကြတာပါတို့တို့ခင်ဗျာနာလို့နိုင်အောင်လည်းမသိစိတ်လည်းမနာတတ်ကြဘဲနဲ့မမမမမဖြစ်နေတဲ့ကောင်စိုးလေးတွေလိုပါပဲအခုလည်းကြည့်ကြပါဦးပွဲပြီးတာမှ20နှစ်ရည်ဆိုပြီးမဲ့23နှစ်နေနေမကူးခဲ့မှာပဲနောက်ရသည်2020နှစ်23ရသည်အတွက်ရာဒီလက်မှတ်တွေအကုန်ချောင်းကုန်သွားပြီလို့မန်ယူသိန်းကတရားဝင်ကြေညာသွားခဲ့ပါတယ် တဂိုကြည်ချင်းအပြင်မြန်မာပြည်ကအမျိုး गांव တမိများကောင်းလေးထားတော့မယ်ဆိုရင် ManU fan တွေကိုအဓိကရွေးချယ်ဖို့ highly recommend ပေးချင်ပါတယ်။ပလာမရတာလည်းကြနိုင်ပြီ။ဒီရသည်ဆိုရင်ခြေစွမ်းကလည်း၂000ပြည့်နှစ်နောက်ပိုင်းအစိုးဆုံးခြေစွမ်းကိုပြသတတ်ထားပြင်မယ်လေ။တို့တို့မှမညုံညင်ရကြပါဘူး။ပြလာနိုပြလာနိုနဲ့စောင်းနေတာကလည်းသုံးနှစ်သုံးမိုးတောင်ကြောနေခဲ့ပါပြီ။ဒါကြောင့်မလို့အမျိုး गांव တမိများ ManU fan တွေကိုသာရွေးချယ်ပြီးတော့ချစ်ကြဖို့တိုက်တွန်းချင်ပါတယ်။သင်စိုးသည်များကြည့်သည်များမကြီးမညူချစ်ပေးနိုင်ကြရှာပါမာ။ Man United ရာသီချိန်စွမ်းကတော့တည်တော်မူကြတဲ့အတိုင်းပဲ Premier League 38ပွဲစလုံးပရိတ်သတ်ကိုစိတ်ဒုက္ခပေးခဲ့ပေမဲ့လည်း Man United ပရိတ်သတ်တွေခင်ဗျားတို့အချစ်အိုးလိုပဲစိတ်မနားနိုင်ကြရှာပါဘူး။မနေ့ကမှ Crystal Palace နဲ့ရာသီပိတ်ပွဲကိုအရှက်တကွဲရှုံးနိုင်ခဲ့ပေမဲ့လည်းတရက်တောင်မချားသေးပဲနောက်ရာသီအတွက်တော့ကကြတွေကိုဂျိုတင်ဝယ်ယူထားနိုင်တဲ့ United ပရိတ်သတ်တွေကိုတော့တကယ်အောချပါတဲ့။ဒါအပြင်ကိုတန်ဟက်ကလည်းမနေ့က Man United နဲ့တူတရက်ဝင်သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီးတော့ပြောခဲ့တာတွေကတော့ ရန်ကုန်တို့မြို့လုံးဝေဟေမှာလွင့်သွားနိုင်လောက်တဲ့စကားလုံးတွေနေနေပါပဲ။မန်ယူကဒီလူစီးနေတယ်ပဲအဆင့်နေရခဲ့တယ်မလို့သူ့လက်ထက်မှာပိုကောင်းလာအောင်မှာပါဆိုတာမျိုးတွေဖြင့်ပပ်ဂွာဒီယိုလားကလော့ပ်တို့ကိုလည်းလှမ်းပြီးတော့လက်သီးပုံးပြလိုက်ပါသေးတယ်။ကန်တော့တဟန်ကခစ်ဆိုတာအချိန်တန်ရင်တုံးရတာပဲ။သူတို့ပရီးမီးယားလိဂ်မှာရှိနေတော့သူတို့ကိုတုံးပေးရပါမယ်။ခစ်ကိုပြောရပါလို့သတင်းစာရှင်းလင်းပွဲမှာတဲဆော်သွားခဲ့ပါတယ်။အဲဒီမှာလည်းပရီးမီးယားလိဂ်ဖလားဘယ်တော့ရမယ်လဲဆိုတာကိုတော့ဝေလေကြောင်ပတ်နဲ့အချိန်ယူဦးမှာပါလို့ဖြည့်သွားခဲ့ပါတယ်။ ကဲဒီပြည်သက်နဲ့ဒီနည်းပြနဲ့လိုက်တော့လိုက်နေပါပြီ။နောက်ရတီလက်မှတ်တွေအကုန်လုံးရအောင်စေခဲ့တဲ့အဓိကချက်အထဲမှာတန်ဟတ်ရောက်ရှိလာမှုလည်းအဓိကပါဝင်ပါတယ်။ပြည်သက်တွေစိတ်မနှာနိုင်ကြသေးတာကတော့ဘိုင်းပေါ့လေ။ပြည်သက်တွေကဂရောင်းတန်ဟတ်ပြုပြင်စီရင်အပ်တော့လေမတိုးခံစင်းတဲ့အထည်တိုင်းကိုတိုက်ဆစ်ဆိုတာမျိုးမြင်ချိန်ကြပါမယ်လေ။အချမ်းယူတိဆောက်ဖို့တော့မန်ယူပြည်သက်တွေမေမထားကြဖို့လိုပါလိမ့်မယ်။ဒီကနေ့မန်ယူက1062နောက်ပိုင်းအ ਨੇ စုံလိဂရမကိုရရှိခဲ့ပြီးတော့စက်နက်ပွဲတော်ရှုံးထခဲ့တာပါ။ပရီးမီးယားလိဂ်မှာလည်းမန်ယူအတင်းသမိုင်းတစ်ချောင်းအများဆုံးပမာဏဖြစ်တဲ့58ကိုခွင့်ပြုခဲ့ရပြီးတော့လီဗာပူးကိုဆို ယူရိုပါလိကိုရောไบรตันเจซูจอมកံគុញရခဲ့တဲ့အပြင် ಗೋ ခွာကြချက်ဘဲဦးတော်မကွဲခဲ့ပါဘူး။တစ်ဖက်ကပရီးမီးယားလိဘလာရတဲ့မန်စီးတီးက ಗೋ ခွာကြချက်83 goal အထိရှိပြီမလဲ။နောက်ရတဲ့လက်မှတ်တွေအခုချိန်ထိရောင်းမထွက်ချာသေးပါဘူး။တိုင်းဆိုတာစားအောင်မဟုတ်ဘူး။တိဆောက်ရတာကိုတချို့ပြည်သက်တွေနားလေတင်ပါမယ်။ ဆိုတော့မိုင်ယိုပြည်သက်တွေကတော့တဟက်ကရုံးကိုဥမာကလိုโกกွက်ပြီးတော့နောက်ရတီကိုကြိုတင် booking နေတဲ့တော့ခလက်မှတ်တွေဝယ်ထားကြကုန်ကြပါပြီ။အမျိုးပေါင်းသမီးများဒီသတင်းကိုတွေ့ရင်တော့ဤဘာရကဘာမှာတတ်တာနဲ့မန်ယူဖန်တွေကအချစ်တဆုံအနွန်တာခံနိုင်ဆုံးဆိုတာသဘောပေါက်သိသွားပြီးတော့နောက်ရီကိုတွေးမှုပြရအောင်မန်ဖန်ကိုရွေးယူကြပါလို့တိုက်တွင်းတယ်။ကျွန်တော်မန်ဖန်ရဲ့ missing လေးကိုတစ်ချက် highlight ပါလို့ဈေးပန်းခင်းလိုက်ပါစီ။အားလုံးပဲချစ်ချင်းမြတာမန်ဖန်ပေါ်မှာတသက်စာခိုင်မြဲကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။နောက်တစ်ပုတ်မှာပြန်တွေ့ကြပါဦးမယ်ခင်ဗျာ။